ကောမာလီကသူ့ဖေရဲ့ဝင်းပလေတွင်ပြောင်းသွားတတ်တဲ့လျှို့ဝှက်ချက်ကိုတည်သွားသောအခါဇလန်လေးရဲ့အဆမှာတော့ချူကြတဲ့စနစ်နဲ့သမီးလေးဝစ်လိုဟာသူ့မိဘတွေဖြစ်တဲ့အင်မေချင်းနဲ့နိုအာရိုးရဲ့ထူးဆန်းတဲ့ပြုမှုတွေကြောင့်တန်တရားဝင်နေခဲ့ပါတယ်။ဒီနေ့မှလည်းသူ့မိဘတွေကသွားနေကြတိုင်းဗေဒီဆန်ဆန်ပြင်ထွက်သွားခဲ့ကြပါတယ်။ပရင်ဘောက်ကနေချောင်းကြည့်နေတဲ့ဝစ်လိုကသူ့မိဘတွေကသူ့တို့နဲ့အတူဝဲတကောင်တည်သွားတာကိုမြင်ခဲ့ရပြီးတော့အိမ်ထဲမှာလည်းတရိတ်ဆန်တွေရဲ့အော်တန်တွေပက်တင်ထပ်နေတာကိုကြားခဲ့ရပါတယ်။ဝစ်လိုလည်းအိမ်ထဲကနေအမြန်ထွက်ပြီးတော့သူ့မိဘတွေဘယ်ကိုသွားလဲဆိုတာသိအောင်နောက်ကနေတောထဲကိုလိုက်သွားခဲ့ပါတယ်။ဒါမဲ့လည်းတောထဲရောက်တော့ဝစ်လိုကသူ့ဖိုးဖြစ်သူဝီလွန်နဲ့တွေ့ခဲ့ပြီးတော့စည်းကမ်းတွေကိုမေ့နေပြီလားလို့မေးတော့ဝစ်လိုကအပြင်မှာမမောင်သေးတဲ့အကြောင်းပြောခဲ့ပါတယ်။ဝစ်လိုကညမှာအပြင်ထွက်ခွင့်မရှိသေးတဲ့အတွက်ဝီလွန်ကသူ့မျိုးကိုလုံခြုံတဲ့နေရာဖြစ်တဲ့ပတ်ပတ်လေးမှာအိမ်ကြီးချင်းနေမရှိတဲ့ခံတဲ့ပမာတိဆောက်ထားတဲ့အိမ်ကိုပြန်ခေါ်သွားခဲ့ပါတယ်။ပုံမှန်တိုင်းအိမ်မေးချင်းကအပြင်ကနေတယောက်တည်းပြန်လာခဲ့ပြီးဝီလွန်ကဝမ်ပန်တနေနဲ့တကားကနေရက်ဆောင်နေခဲ့ပါတယ်။ဝီလွန်ကအမေချင်းကိုတောထဲမှာဖြစ်ပျက်နေတာတွေကိုထပ်မမြင်ကျင်တော့ဘူးလို့ပြောခဲ့ပါတယ်။အမေချင်းကပြင်းပန်းနေခဲ့ပြီးတော့ဝစ်လိုကသူ့မိကသူ့ဖေရဲ့ကိုအင်းကြီးကလွဲရင်ကျန်တဲ့ဝက်စားတွေအကုန်ပြန်ယူလာခဲ့တာကိုတွေ့ခဲ့ပါတယ်။ဝစ်လိုကတော့သူ့မိဘတွေပါဖြစ်နေလဲဆိုတာသိကျင်နေတဲ့အတွက်လေကားကနေအသာလေးခြေဖို့ဆင်းခဲ့ပြီးချောင်းနှားထောင်ခဲ့ပါတယ်။ဆင်းကျင်နေတဲ့ဝီလွန်ကဝစ်လိုကမန်တရားကိုတီးသွားရင်ဘယ်လိုလုပ်ကြမလဲလို့မေးခဲ့တော့အမေချင်းကတော့ဝစ်လိုကဘယ်တော့မှအမှန်တိုင်းသိမှာမဟုတ်တဲ့ကြောင်းပြန်ပြောခဲ့ပါတယ်။ညစာစားနေတဲ့အချိန်မှာတော့သူတို့မိသားစုကပုံမှန်လိုပဲပြုမြူခဲ့ပြီးတော့ဝစ်လိုကစားကျင်စိတ်မရှိတဲ့အတွက်လူကြီးတွေကနည်းနည်းပဲဖြစ်ဖြစ်ဝင်အောင်စားခိုင်းခဲ့ပါတယ်။ရုတ်တရက်ဝစ်လိုကအိမ်ပြင်ကနေဝင်းပလေဦးတန်းကြားလိုက်ရပြီးတော့ကြောက်သွားခဲ့ပြီးဝီလင်ကမွေးထားတဲ့အကောင်တွေကိုသွားကြည့်တော့သူ့ဘွေးကိုစိတ်ပူနေခဲ့ပါတယ်။အမေချင်းကတော့ဝစ်လိုကိုမိခွေးတွေကိုစိတ်ပူစရာမလိုဘူးလို့နှစ်သိမ့်ခဲ့ပါတယ်။ညစာစားပြီးတဲ့နောက်မှာတော့ဝစ်လိုကသူတို့အိမ်ပုံစံကော်ပီကူးထားတဲ့တသားရုပ်လေးတွေနဲ့စော့နေခဲ့ပြီးအယုတ်တယုတ်ကိုသူ့ဖေလို့သဘောထားစော့နေခဲ့ပါတယ်။ဝစ်လိုကသူ့ဖေအပြင်သွားတိုင်းဘယ်ကိုသွားလဲဆိုတာသိချင်နေခဲ့ပါတယ်။ဝစ်လိုတယောက်လေကားကနေအတန်တွေကြားလိုက်ရတော့သူ့မိဘတွေအိတ်ခမ်းအထိလိုက်ကြည့်ခဲ့ပြီးနိုအာလို့ထင်ရတဲ့လူတယောက်ကစိတ်ပင်ပန်းနေခဲ့ပြီးရုတ်တရက်လှည့်ကြည့်လိုက်တော့ဝစ်လိုကနိုးလာခဲ့ပြီးတော့အိမ်မဆိုးမက်နေခဲ့တာပဲဖြစ်ပါတယ်။မနက်ခင်းလဲရောက်နေခဲ့ပြီးတော့နိုအာကလည်းအိမ်ပြန်ရောက်လာပြီးဖြစ်ကအိမ်ထဲကိုတွဲခေါ်ခဲ့ရပြီးတော့သူ့ပုံစံကစုပ်ပြက်နေခဲ့ပါတယ်။ဝီလွန်ကတော့နိုအာကပူပူပြီးစိုးလာတယ်လို့ပြောခဲ့ပေမဲ့အမေချင်းကစကားမပြောခဲ့ဘဲနဲ့တကားကိုစောင့်ပေးခဲ့ပါတယ်။အဲဒီနောက်မှာတော့ဝစ်လိုကအိမ်လုပ်တွေကိုဆက်လုပ်ခဲ့ပြီးတော့ဝက်တွေကိုအစာကျွေးခဲ့ပါတယ်။အဲဒီနောက်ဝစ်လိုတယောက်ထူးဆန်းတဲ့အတန်ကိုကြားလိုက်ရပြီးသိချင်စိမ့်နဲ့သွားကြည့်တော့သူ့မိကသူ့ဖေရဲ့သားမွေးကိုအင်းကြီးကိုရှော့ဖို့နေတာကိုတွေ့ခဲ့ပါတယ်။သူ့ဖေကကိုအင်းကြီးကိုအမြဲတမ်းနှီးပါကိုနဲ့မကွာဝတ်ထားတာပဲဖြစ်ပါတယ်။ဝစ်လိုတယောက်အိမ်နောက်မှာပုံပြီးတော့ကြည့်နေတဲ့အတွက်အဝတ်လျှော်ရည်တွေကအနီရောင်ပြောင်းသွားတာကိုတွေ့ခဲ့ပါတယ်။ဒီဖြစ်ဖြစ်ဒီကြောင့်ဝစ်လိုရဲ့တန်တရားတွေကများတစ်ထက်ကိုများလာပြီးတော့ထိမနိုင်သိမရအထီကိုဖြစ်လာခဲ့ပါတယ်။ဝစ်လိုကသူ့မိကိုသူ့ဖေကဘာလို့အိမ်ပြန်လာတိုင်းအားနေပြီးတော့စုပ်ပြက်နေရတာလဲလို့မေးခဲ့ပါတယ်။ဒီစကားကြတော့အိမ်မေးချင်းတယောက်ဒေါသထွက်သွားပြီးတော့စီးနေတဲ့ပကံတွေပေါ်ပဲပုံချကဝစ်လိုကိုတလိဆန်တွေကိုစာသွားကြွေခန်းခဲ့ပါတယ်။ညမှာတော့ဝစ်လိုကအိမ်ခန်းထဲကသူ့ဖေငိုတန်းကိုကြားလိုက်ရပါတယ်။နှွားကတော့သူ့ချီနေကပူပူဆိုးလာပြီးတော့မိသားစုကိုထိခိုက်နေပြီလို့ပြောခဲ့ပါတယ်။ဒါမဲ့လည်းအမေချင်းကတော့စကလုံးလှလှလေးတွေနဲ့သူ့ယောက်ျားကိုနှစ်သိမ့်ခဲ့ပါတယ်။အမေချင်းထွက်သွားတော့ဝစ်လိုကတော့ပေါက်ကနေချောင်းကြည့်ခဲ့ပြီးတော့အထဲကနေပြန်ချောင်းကြည့်နေတဲ့မျိုးလုံးကိုတွေ့လိုက်ရပါတယ်။ဝစ်လိုတယောက်ကြောက်ရွံ့သွားတဲ့အတွက်သူ့ခန်းကိုပြန်ရောက်တော့တကားကတော့ပေါက်ကိုပါမြင်းုပ်လေးနဲ့ပိတ်ထားခဲ့ပါတယ်။မနေ့ရောက်တော့အမေချင်းကဝစ်လိုကိုကားပတ်မောင်းဖို့ခေါ်ခဲ့ပြီးတော့ဝီလုံကလည်းဝစ်လိုကိုမှုဖို့ပေးခဲ့ပါတယ်။သူ့သမက်ရှိတဲ့အိမ်ခန်းပရင်းပေါက်ကိုလှမ်းကြည့်လိုက်တော့ဝီလုံကအိမ်မှာသူ့သမက်နဲ့နှစ်ယောက်တည်းနေခဲ့ရတာကိုအဆင်မပြေဖြစ်နေခဲ့ပါတယ်။ဝစ်လိုလေးကတော့ပြင်ထွက်လာရတဲ့အတွက်ပျော်ရွှင်နေခဲ့ပါတယ်။လမ်းတွေ့ရောက်တော့အမေချင်းကကားရက်ခဲ့ပြီးတော့ထိုင်ကုန်အောက်မှာဖွဲထားတဲ့ဝတ်စုံကိုပြောင်းဝယ်ခဲ့ပါတယ်။ဝစ်လိုကသူ့အမေကိုလှတယ်လို့ပြောလိုက်ပြီးတော့အမေချင်းကလည်းနှစ်ယောက်တည်းတည်တဲ့လျှို့ဝှက်ချက်ဖြစ်တဲ့အကြောင်းပြန်ပြောခဲ့ပါတယ်။ဝမ်းနေသွားတဲ့ဝစ်လိုကိုပြောင်းလဲဖြစ်အောင်အမေချင်းကဝစ်လိုကိုကောင်းမောင်းတင်ဖို့အချိန်ကျပြီလို့ဆုံးဖြတ်ခဲ့ပါတယ်။အမေချင်းတို့သားမီးတွေကရွာကိုသွားတဲ့လမ်းတစ်လျှောက်ပြောင်းနေခဲ့ကြပါတယ်။ရွာကိုရောက်တော့သူတို့ကအထည်ဆိုင်ဒီဇိုင်းကိုသွားခဲ့ကြပြီးတော့ဝစ်လိုအတွက်ပန်းခွင့်ဒီဇိုင်းဝတ်စုံလေးဝယ်ပေးခဲ့ပါတယ်။သူတို့သားမီးအိမ်မြောက်တဲ့အခါမှာတော့မောင်နေခဲ့ပြီပဲဖြစ်ပါတယ်။နွားတယောက်စိုးရင်တကြီးနဲ့အမေချင်းတို့ကိုစောင့်နေခဲ့ပါတယ်။နွားကသူမိန်းမနဲ့သမီးလေးကခနာလေးသွားတာမို့ပဲနဲ့အကြကြီးသွားတဲ့ခီးရှည်ကြီးကပြန်ဟုတ်လာတယ်လို့ပြုမူနေခဲ့ပါတယ်။နွားကသူ့တက်ဝယ်လာတဲ့လက်ဆောင်ကိုတွေ့တော့သူတို့အခြေအနေကအနှင်းငယ်တင်းမာမှုလေးဖြစ်လာခဲ့ပါတယ်။နွားတယောက်နှဖိုးတွန့်လိုက်ပြီးတော့စိတ်တူတဲ့ပုံပေါက်သွားခဲ့ပေမဲ့ဝစ်လိုကိုစားနောက်နေခဲ့တာပဲဖြစ်ပါတယ်။ဒီနောက်မှာတော့နွားကဝစ်လိုကိုဝင်းပလေပုံစံလောက်ကစားနောက်ခဲ့ပြီးတော့အဲ့ဒီချိန်မှာပဲနိုအာကဝစ်လိုကိုကလေးပေါက်စာလေးလို့ဆက်ဆံနေခဲ့တာပဲဖြစ်ပါတယ်။အဲ့နောက်မှာတော့နိုအာကအမေချင်းနဲ့ဝစ်လိုတို့နှစ်ယောက်စလုံးကိုပွေဖက်လိုက်ပြီးတော့သူ့ကိုထက်ပြစ်မသွားဖို့တောင်းဆိုခဲ့ပါတယ်။နောက်တစ်ခါမှာတော့တလားလောက်ကြာဝစ်လိုကသူ့ခန်းထဲမှာစော့နေတော့သူ့မိကလမ်းခေါ်ခဲ့ပါတယ်။ဝစ်လိုကခန်းတကားကိုမြေုံနဲ့ပိတ်ထားတဲ့အတွက်အမေချင်းကထဲကိုဝင်လို့မရပဲဖြစ်နေခဲ့ပါတယ်။ဝစ်လိုတယောက်တကားဖွင့်လိုက်တော့အမေချင်းကခန်းတွင်းအောင်းမနေဘဲနဲ့အပြင်ထွက်ခိုင်းခဲ့ပြီးတော့
ိုကြိုက်ဆုံးဟင်းကိုမိဘဘွားကအိုးထဲမှာချစ်ထားတဲ့အကြောင်းပြောကဝီလွန်နဲ့အတူတူစားခိုင်းခဲ့ပါတယ်ဝစ်လိုကသူ့အမေကိုဘယ်သွားမှလဲလို့မေးခဲ့ပေမဲ့အမေချင်းကမှောင်ခင်ပြန်လာမယ့်အကြောင်းပြောခဲ့ပါတယ်ဒီနောက်မှာတော့ဝစ်လိုတယောက်ဘရင်းမောက်ကနေချောင်းကြည့်နေတဲ့သူ့မိဘတွေနောက်ထပ်ဝက်တကောင်တည်သွားတာကိုတွေ့ခဲ့ပါတယ်အမေချင်းတယောက်ကတော့တော်ရဲကိုကောင်းမောင်းသွားခဲ့ပြီးနွာကတော့ထုံးစံတိုင်းတောင်းပွေးကိုင်းကြီးကြီးဝက်ထားခဲ့ပါတယ်သူတို့နှစ်ယောက်စလုံးကတော့ဝစ်လိုကသူတို့နောက်ရောက်နေတာကိုသတိမထားမိခဲ့ကြပါဘူးဝစ်လိုတယောက်ကတော့သူ့ကိုစောင့်ကြည့်နေတဲ့အဖိုးစီကနေမသိအောင်ခိုးထွက်နိုင်ခဲ့ပြီးတော့သူတို့ဖေနောက်ကိုလိုက်လာခဲ့တာပဲဖြစ်ပါတယ်။ဝစ်လိုကဝက်ကိုတည်သွားတဲ့သူ့မိဘတွေနောက်ကိုလိုက်ချောင်းခဲ့ပြီးတော့တော်ရဲမှာပုံရှုကွေရှုတိဆောက်ထားတဲ့အချင်းစကန်းလေးကိုဝင်သွားခဲ့ပါတယ်။အထဲမှာတော့အင်မေဂျင်ကနိုအာကိုဝက်စားတွေချုပ်ပေးခဲ့ပြီးတော့လေဘင်းမှာလည်းတောကလောက်ခတ်ခဲ့ပါတယ်။အင်မေဂျင်ကနိုအာနဲ့ယူလာတဲ့ဝက်ကိုအခန်းထဲမှာထားခဲ့ပြီးတော့နိုအာဝက်စားတွေကိုယူကအပြင်ကိုပြန်ထွက်လာခဲ့ပါတယ်။အဲဒီကလာပညာဖြစ်ပြီးတော့တတော်လုံးကလာရောက်ဖြာကျနေတော့ဝစ်လိုကပုံနေခဲ့ပါတယ်။အဲ့တော့အမေချင်းကကျင်းတော်တဲကနေဝစ်လိုကိုတွေးလိုက်တော့ဘယ်မှမသွားဘူးအော်ပြောခဲ့ပါတယ်။အမန်ဒီယာကိုတည်ကျင်နေတဲ့နိုအာလေးကသွားကြည့်လိုက်တော့သူ့ဖေရဲ့အစောပိုင်းအသွင်ပြောင်းမှုကိုတွေ့သွားခဲ့ပါတယ်။အမေချင်းကနိုအာရဲ့အသွင်ပြောင်းမှုမပြေးခင်ဝစ်လိုကိုပွေဖက်လိုက်ပြီးတော့အိမ်ကိုခေါ်သွားခဲ့ပါတယ်။ဝစ်လိုကတော့သူမြင်လိုက်ရတဲ့အရာကြောင့်လန့်ပြန်ပြီးတော့အိမ်မရောက်ခင်မှာပဲတတိမိသွားခဲ့ပါတယ်။ဝစ်လိုတယောက်ပြန်ကောင်းမလာသေးဘဲနဲ့ကြောင်နေစေဖြစ်ပြီးတော့အမေချင်းနဲ့နိုအာတို့ကသူ့ကိုပြူးစုရင်းနဲ့တုံ့လှုပ်နေခဲ့ကြပါတယ်။ဝစ်လိုကသူ့ဘိုးအိမ်ကိုသွားပြီးတော့ခဏလောက်နေခဲ့ပါတယ်။ဒီမှာတော့ဝစ်လိုကတကားကနေသူ့မိဘတွေအတန်ကိုကြားခဲ့ရပါတယ်။အမေချင်းကတော့ဝစ်လိုကအမြဲတမ်းအခန်းထဲပဲအောင်းနေလို့မရတဲ့အကြောင်းအော်ပြောခဲ့ပါတယ်။ဝီလွန်ကတော့ဝစ်လိုကအမြဲတမ်းအိမ်ထဲပဲအောင်းနေရတဲ့ကလေးဖြစ်ခဲ့တဲ့အကြောင်းပြောခဲ့ပါတယ်။နိုအာကအဖေတယောက်အနေနဲ့လုပ်ပိုင်ခွင့်ရှိတဲ့အကြောင်းဝီလွန်ကိုတတိပေးလိုက်တော့ဝီလွန်တယောက်စိတ်မရှိတော့ပေမဲ့ဝစ်လိုကစကားများတာကြီးကျယ်မဖြစ်ခင်အပြင်ထွက်လာခဲ့ပြီးတော့စိတ်မပါလက်မပါနဲ့အိမ်ပြန်လိုက်ခဲ့ဖို့သဘောတူခဲ့ပါတယ်။သူတို့မိသားစုပျော်ပျော်ရွှင်ရွှင်ရှိနေတဲ့အချိန်ကိုတတိယနေနဲ့ဝစ်လိုတယောက်သူ့ဝက်စုံအစ်စ်လေးကိုစုပ်ပြဲလိုက်ပြီးတော့ငိုကြွေးနေခဲ့ပါတယ်။သူ့ရဲ့အခန်းပရင်းပေါက်ကနေကြင်းနဲ့ဝစ်လိုကအပြင်ဘက်ထွက်ရတာကိုတတိယနေခဲ့ပါတယ်။ရွေးချယ်စရာမရှိသလောက်နေပါဖြစ်နေတဲ့ဝစ်လိုကညနေတဲ့အထိသူ့ရဲ့တသားအိမ်လေးထဲမှာပဲစော့ရင်းနဲ့စိတ်ဖြည့်ဖြောက်နေခဲ့ရပါတယ်။အဲဒီနောက်မှာတော့သူ့အခန်းတကားကလှုပ်လာခဲ့ပြီးတော့တရားရုံးကတကားဖွင့်နေတယ်ဆိုတာဝစ်လိုကသိသွားခဲ့ပါတယ်။ဝစ်လိုကတကားဖွင့်တဲ့သူဝင်မလာခင်မှာမပုန်းနိုင်ခဲ့ပေမဲ့အခန်းထဲဝင်လာတာကသူ့ဖိုးဖြစ်နေတော့စိတ်သက်သာရသွားခဲ့ပါတယ်။ဝီလွန်ကတော့သူမီးလေးကိုလာခေါ်တာဖြစ်တဲ့အကြောင်းပြောပြီးတော့ပစ္စည်းတွေထုတ်ပိုးခန်းခဲ့ပါတယ်။သူတို့မြေပွားနှစ်ယောက်ကဘယ်သူမှမသိအောင်ထွက်သွားဖို့လုပ်ခဲ့ကြပေမဲ့အမေချင်းကနိုးလာခဲ့ပြီးတော့လမ်းမှာပိတ်ရိုက်ခဲ့ပါတယ်။နိုအာလည်းရောက်လာခဲ့ပြီးတော့အချင်းတွေအားလုံးအကုန်လုံးရှုပ်ကုန်ခဲ့ပါတယ်။ဝီလွန်ကသူ့သမက်ကိုတိုက်ခိုက်လိုက်ပြီးတော့သူကမွန်စတာတစ်ကောင်ဖြစ်တဲ့အကြောင်းပြောခဲ့ပါတယ်။အမေချင်းကသူ့ဖေစကားကြောင့်ကြောင်သွားခဲ့ပြီးတော့စိတ်လွတ်သွားကတကယ်မွန်စတာစက်ကသူ့လို့အော်ပြောခဲ့ပါတယ်။နောက်တစ်ရက်မှာတော့နိုအာကဝစ်လိုကိုလမ်းလျှောက်သွားဖို့ခေါ်ခဲ့ပေမဲ့ဝစ်လိုကဘာမှပြန်မပြောတော့နိုအာကချက်ချင်းပဲလိုက်ခဲ့ဖို့အမိန်ပေးခဲ့ပါတယ်။ဒီစကားကြားတော့ဝစ်လိုလည်းရွေးချယ်စရာမရှိတော့ဘဲနဲ့လိုက်ခဲ့ရပြီးနိုအာကတောဆက်ကိုကားမောင်းသွားကတောထဲကိုခြေလျင်သွားခဲ့ကြပါတယ်။နိုအာကဝစ်လိုကိုလျှို့ဝှက်ချက်ကိုတကယ်သိကျင်တာလားလို့မေးခဲ့ပါတယ်။အဲဒီနောက်မှာတော့သူတို့အသားဖကမြောက်ချင်းတောင်ထဲကိုဝင်ခဲ့ကြပြီးတော့ချင်းကျိုးတွေကအခုထိရှိနေသေးကနိုအာကဝီလုံးကလူကောင်းတစ်ယောက်ဖြစ်တဲ့အကြောင်းပြောရင်းနဲ့ဝီလုံးအဖေသူ့ဘိုးဖြစ်သူဝီလျံအကြောင်းကိုပြောပြခဲ့ပါတယ်။နိုအာနဲ့ဝီလျံတို့ကတိတ်မြင်နေကြပေမဲ့နိုအာကသူ့ဖိုးအကြောင်းပုံမြင်နေကြားပူးခဲ့ပါတယ်။ဝီလျံမှာကျင်နာရက်တဲ့မျိုးလုံးတွေရှိတဲ့ပြင်လျှို့ဝှက်ချက်တခုလည်းရှိခဲ့ပါတယ်။ဝီလျံကတလားတစ်ကြိမ်တော်ရဲကိုသွားပြီးတော့သူ့ချစ်ရတဲ့သူတွေစီကနေရှောင်နေလေးရှိခဲ့ပါတယ်။လာပြည့်ညမှာတော့ဝီလျံကကြောက်စရာတရဝါကြီးအဖြစ်ပြောင်းသွားခဲ့ပါတယ်။ဒါကျင်မှုတွေကပြင်းထန်ခဲ့ပေမဲ့အဆိုးရွားဆုံးအရာကတော့အမှန်တရားကိုသူ့မိသားစုစီကနေဖိုးကွယ်ထားရတာပဲဖြစ်ပါတယ်။ဝီလျံကသူ့မိမရဲ့တံပြားတွေကိုနှစ်ပေါင်းများစွာကြောက်အောင်ဖျောက်ဖျက်ခဲ့ပေမဲ့တရမှာတော့သူမိမကသူ့နောက်ကိုလိုက်ချောင်းဖို့ဆုံးဖြတ်ခဲ့ပါတယ်။ကံမကောင်းစွာနဲ့ပဲသူမိမကသရဝါကြီးကြောင့်တည်သွားခဲ့ုံတမှာကပဲနဲ့သရဝါကြီးရဲ့လက်ချက်နဲ့ပဲတည်သွားခဲ့ပါတယ်။သူ့လောက်ခတ်မိတာကိုကြောက်လန့်သွားတဲ့ဝီလျံကအိမ်ပြန်လာခဲ့ပြီးတော့ဆုံးသက်ပြစ်ခဲ့ပါတယ်။အခုတော့နိုအာကသူ့ဖိုးရဲ့ဂျင်စာတင့်နေခဲ့ပြီးတော့အသက်ရှင်နေရတာပဲဖြစ်ပါတယ်။နိုအာတယောက်ငိုရင်းနဲ့တတိကြောင်တဲ့သူတယောက်ဖြစ်တဲ့အတွက်ထွက်မသွားခဲ့တာဖြစ်တဲ့အကြောင်းဝန်ခံခဲ့ပါတယ်။နိုအာတို့ကတော့သူ့မိသားစုကိုထားပြီးထွက်သွားခဲ့တဲ့ပေမဲ့သူမိမနဲ့ကလေးမရှိတဲ့ဘဝကိုတွေးတော်မတွေးရခဲ့ပါဘူး။ဝစ်လိုကသူ့ဖေချောင်းကိုတီသွားတော့ဟက်ထီသွားပြီးတော့နိုအာကိုပွေဖက်နှစ်သိမ့်ခဲ့ပါတယ်။ဒီနောက်မှာတော့သူတို့သားဖနှစ်ယောက်ကအိမ်ပြန်လာခဲ့ကြပြီးတော့အမေချင်းကဝစ်လိုကိုနှစ်သိမ့်ခဲ့ပါတယ်။ဝစ်လိုကတော့သူ့ဖိုးကိုလွမ်းတဲ့အတွက်အမေချင်းကိုသူ့ဖိုးပင်မှာလဲလို့မေးခဲ့ပေမဲ့အမေချင်းကပြန်မပြေခဲ့ပါဘူး။နောက်တစ်ရက်မှာတော့နိုအာကထင်းခုတ်သွားတော့ဝစ်လိုကသူ့ဖေနဲ့လိုက်လာခဲ့ပါတယ်။အခုတော့ဝစ်လိုကသူ့ဖေနားမှာနေရတာအဆင်ပြေသွားခဲ့ပြီဖြစ်ပါတယ်။ဝစ်လိုတယောက်စမ်းခုတ်ကြည့်ချင်တယ်ပြောတော့နိုအာကသူ့သမီးကိုစားနောက်ခဲ့ပါတယ်။နိုအာကသူ့ကိုသူဘယင်ကြီးလို့ပြောလိုက်ပြီးတော့ဝစ်လိုကလည်းသူ့မိသားစုနဲ့တစ်တော်ကိုတစ္ဆာခံတဲ့အခမ်းအနားကျင်းပခြင်းအောင်ဆောင်ခဲ့ပါတယ်။ဝစ်လိုတယောက်သူ့ဖေကိုစကားပြောဖို့တွန်းဆုံနေခဲ့ပြီးတရုတ်ဆောင်နေတာလားတကယ်လားမသေးခွဲခဲ့ပေမဲ့နောက်ဆုံးမှာတော့ဟာသာလုံနေရမယ်သဘောပေါက်သွားပြီးတော့စိတ်လှုပ်ရှားသွားကအဟေ့ရင်နဲ့ရင်မောခဲ့ပါတယ်။ဒ
ဒီနောက်မှာတော့ဝစ်စတိုးကကားပေါ်တက်ပြီးတော့စီယာတိုင်းကိုကိုင်ကပြိုင်ကားမောင်းတယ်လို့စော့နေခဲ့ပါတယ်။ဇလန်းစကရဲကနေအခုကြမှာပဲဝစ်စတိုးကပျော်ပျော်ရွှင်ရွှင်စော့နေတဲ့ကလေးတယောက်ဖြစ်လာခဲ့ပါတယ်။မုံစားနေတော့နိုဝါကစနောက်ပြီးတော့ကိုက်လိုက်ခဲ့ပေမဲ့ကံမကောင်းစွာပဲစကားဝိုင်းကတိတ်ဆိတ်သွားခဲ့ပါတယ်။နိုဝါတယောက်ကားထဲမှာလက်ဖက်ထဲထားတဲ့ပလင်းသွားရှာတော့ထိုင်ကောင်းအောင်မှာပွက်ထားတဲ့ဝစ်စုံကိုရှာတွေ့ခဲ့ပါတယ်။နိုဝါကတခြားလူတယောက်လိုပြောင်းသွားပြီးတော့ဒေါသတကြီးနဲ့ဝစ်စတိုးကိုအော်ဟစ်ကကားပေါ်ဆွဲတင်ခဲ့ပါတယ်။အဲဒီညမှာပဲနိုဝါနဲ့အီမေဂျင်တို့အကြီးကျယ်ရန်ဖြစ်ကြတော့ဝစ်စလိုးတယောက်ချောင်းပြီးနားမထောင်တာတော့ကြားနေခဲ့ရပါတယ်။နိုဝါကဆွဲဆွဲတော့အီမေဂျင်ကဘသူနဲ့မှမတွေ့ခဲ့တဲ့အကြောင်းကြေညာခဲ့ပါတယ်။ဒီနောက်မှာတော့နိုဝါကအိမ်ပြန်လာတဲ့အချိန်မှာအီမေဂျင်ကသူ့ကိုထားပြီးတော့ထွက်သွားမှာကိုကြောက်တဲ့အတွက်ဒေါသကြီးနဲ့ပြုံဝင်မိတာဖြစ်ကြောင်းဝန်ခံခဲ့ပါတယ်။အီမေဂျင်ကဘာမှပြောင်းလဲသွားမှာမဟုတ်ဘူးလို့ပြောလိုက်တော့လင်မယားရန်ပွဲကစကားနဲ့ရက်စဲသွားခဲ့ပါတယ်။အဲဒီနောက်ရင်းနေလောက်ကြတော့ဝစ်စလိုးကသူ့အဖေဂျင်းတောင်ကိုသွားဖို့အတွက်ပြင်ဆင်နေတာကိုကြည့်နေခဲ့ပါတယ်။အမဖုံးကွက်စရာမလိုတော့တဲ့အတွက်အမေဂျင်းကထွက်မသွားခင်ဝစ်စလိုးကိုနှုတ်ဆက်ခဲ့ပါတယ်။အခန်းထဲမှာတော့ဝစ်စလိုးကအဲ့ရပုံမှာဖြန့်ထားတဲ့စုပ်ပြဲထားတဲ့ဝစ်စုံလေးကိုကြည့်ကဝန်းနေနေခဲ့ပါတယ်။နောက်ပိုင်းမှာတော့ဝစ်စလိုးကသူ့မွေးနေ့ပွဲကျင်းပဖို့အတွက်ဒီဝစ်စုံလေးကိုဝတ်ဆင်ခဲ့ပါတယ်။ဝစ်စလိုးတယောက်ကတော့သူ့ရဲ့တသားအိမ်လေးပြည့်စုံအောင်ဆက်ဖို့အတွက်လက်ဆောင်တစ်ခုကိုရရှိခဲ့ပါတယ်။တကားခေါက်တန်ကြားလိုက်ရပြီးတော့ဝီလုံကဝစ်စလိုးရဲ့မွေးနေ့ပွဲကိုရောက်လာခဲ့ပါတယ်။လူဝါကတော့သူ့ဒေါသကိုထိန်းခဲ့ရပြီးဝီလုံကဝစ်စလိုးအတွက်ပိုကောင်းတဲ့လက်ဆောင်ဖြစ်တဲ့ခွေးလေးကိုယူလာခဲ့ပါတယ်။နွားကဝစ်စလိုးနဲ့ခွေးလေးကစားနေတော့အီမေဂျင်နဲ့ဝီလုံတို့ကစကားပြောနေခဲ့ကြပေမဲ့သူတို့နှစ်ယောက်ကြားမှာကုတီအဖုထက်လေးတွေရှိနေခဲ့ပါတယ်။အဲ့ရမွေးခင်ဝစ်စလိုးကအီမေဂျင်ကိုသူတို့မိသားစုကလုံခြုံရဲ့လားလို့မေးခဲ့ပါတယ်။အီမေဂျင်ကလည်းသူကဘသူ့ကိုမှအထီးကိုက်ခံမှာမဟုတ်တဲ့အတွက်မကောင်းတာဘာမှဖြစ်လာမှာမဟုတ်ဘူးလို့အာမခံခဲ့ပါတယ်။အဲ့နောက်မှာတော့အီမေဂျင်ကသူတို့စကားလုံးလေးကိုပြန်တွေးနေခဲ့ပြီးတော့အချင်းတွေကသူ့ယောက်ျားကိုကွာရှင်းရမလား။သူပေးခဲ့တဲ့ဂရီကိုဖြစ်ရမလားဆိုတဲ့ရွေးချယ်စရာတွေကိုတွန်းပို့နေခဲ့ပါတယ်။နောက်တစ်လမှာတော့ဝစ်စလိုးကချောင်းကြည့်စရာမလိုတော့ဘဲနဲ့လက်ဆောင်ရတဲ့အယုတ်လေးနဲ့သူ့မိဘတွေလှုပ်တဲ့အတိုင်းစော့နေခဲ့ပါတယ်။အချိန်နဲ့လိုပဲသူတို့ကဘာမှပြောင်းလဲသွားမှာမဟုတ်ဘူးလို့ပြောကနှုတ်ဆက်ခဲ့ကြပါတယ်။ဝစ်စလိုးရဲ့အိမ်မက်ထဲမှာတော့သူ့ဘေကအထဲကိုဝင်လို့ရအောင်အယုတ်အိမ်လေးရဲ့တကားပေါက်ကိုဖြစ်စည်းပြဖို့အမိန့်ပေးခဲ့ပါတယ်။ဝစ်စလိုးတယောက်အိမ်မက်ထဲမှာသူ့ကိုယ်တိုင်အသွင်ပြောင်းသွားတော့ကြောက်လန့်ကြနိုးလာခဲ့ပြီးတော့ပင့်သက်ရှိုက်ခဲ့ရပါတယ်။ဒီနောက်မှာတော့သူကအသက်ရှူမှုအဖြစ်လာပြီးတော့အောက်ဆီဂျင်ဘူးစီကိုတွားသွားခဲ့ရပါတယ်။အဆင်ပြေသွားတော့မှဝစ်စလိုးကအောက်ထက်ကိုဆင်းလာခဲ့ပြီးတော့ရေတောက်ခဲ့ရပါတယ်။လေကတအားပြင်းနေခဲ့ပြီးတော့တရားရုံးကအိမ်တကားကိုလှုပ်နေတဲ့အတန်တွေကြားခဲ့ရပါတယ်။အချင်းတွေကပူဆိုးလာတော့ဝစ်စလိုးကနားကပ်သွားပြီးတော့သူ့ဖေကိုအော်ခေါ်ခဲ့ပါတယ်။ဒီနောက်မှာတော့ဝစ်စလိုးကတကားတော့ဖွင့်နေတော့ဝီလွန်ရောက်လာခဲ့ပြီးတော့အိမ်ထဲကိုခေါ်သွားခဲ့ပါတယ်။အဲဒီနောက်မှာတော့ဝီလွန်ကတကားတွေတေးချပိတ်ထားလားဆိုတာကိုလိုက်စစ်ဆေးကြည့်ခဲ့ပါတယ်။ဝီလွန်တယောက်လေတိုက်လို့တကားတွေလှုပ်နေတာဖြစ်တဲ့အကြောင်းပြောခဲ့ပါတယ်။အီမေဂျင်ကတော့ဝစ်စလိုးကိုအဖို့ရောက်အောင်ခွေးလေးကိုပါအိမ်ထဲကိုထည့်ခဲ့ပြီးအိမ်ကန်းတကားကိုပိတ်ကဝီလွန်ကိုသွားတွေ့ခဲ့ပါတယ်။ဝီလုံကသူသမီးနဲ့သူမီးမာလေးကိုကာကွယ်ဖို့အတွက်လက်နက်နဲ့အသင့်ပြင်ထားတဲ့အကြောင်းပြောခဲ့ပြီးတော့အီမေဂျင်ကသူ့ကိုသူ့သမက်ကိုတပ်ပြစ်ခြင်းလို့ပြန်လာတာလို့ဆွဆွဲခဲ့ပါတယ်။ဝစ်စလိုးတယောက်ကတော့ပုံမှန်တိုင်းပဲသူ့အမေနဲ့သူ့ဖိုးစကားပြောနေတာကိုချောင်းနှားထောင်နေခဲ့ပါတယ်။ကြားလိုက်ရတဲ့စကားတွေအကြောင်းဝစ်စလိုးကတုံ့လို့သွားပြီးတော့မိလဲသွားခဲ့ပါတယ်။ဝီလုံတို့သားဖာနှစ်ယောက်ကလဲကျသွားတဲ့အတန်ကိုကြားလိုက်ရပြီးတော့ဝစ်စလိုးစီကိုပြေးသွားခဲ့ကြပါတယ်။အောက်ဆီဂျင်ဘူးကကုန်နေပြီဖြစ်တဲ့အတွက်အီမေဂျင်ကကိုရောင်တဲကနောက်တဘူးသွားယူခဲ့ရပါတယ်။အီမေဂျင်ပြေးလာတော့ချော်လဲကဝီလုံကသနတ်ကိုမတော်တဆပြုတ်ကျခဲ့ပြီးတော့အိမ်တကားကလေပြင်းတွေကြောင့်လှုပ်ခါနေခဲ့ပါတယ်။ရုတ်တရက်အီမေဂျင်ကဒေါသထွက်သွားပြီးတော့တကားကိုလှုပ်နေတဲ့သူကိုအိုဟစ်ကဝီလုံကတော့သူ့မိမလေးကိုစိုးရိမ်နေခဲ့ပါတယ်။အီမေဂျင်ကအောက်ဆီဂျင်ဘူးယူပြီးတော့သူ့မိခန်းကိုပြန်ရောက်လာတော့အတန်ကျဲကြီးကြားလိုက်ရပြီးတော့အိမ်တကားကပျက်စီးသွားပြီဆိုတာသိသွားကနိုဝါကနေသွင်ပြောင်းသွားတဲ့ဝင်ပလီကအိမ်ထဲကိုရောက်လာခဲ့ပါတယ်။လက်နဲ့မရှိတော့ပေမဲ့အန်ရယ်ကိုရင်ဆိုင်ဖို့ဆုံးဖြတ်ထားတဲ့ဝီလုံကအီမေဂျင်တို့ကိုပုံခိုင်းခဲ့ပါတယ်။သူကအောက်ထက်ကိုဆင်းသွားခဲ့ပြီးတော့အိမ်ရှိတကားကိုပိတ်ထားဖို့သွားခဲ့ပေမဲ့တကားကဖြစ်စည်းခံလိုက်ရပါတယ်။ဝင်းလိုတယောက်ကတော့တိုက်ခိုက်ခံရပြီးတော့နယံပေါ်မှာချိတ်ထားတဲ့ဂျိုရီနဲ့စိုက်သွားခဲ့ပါတယ်။အဲဒီနောက်မှာတော့ရေတခုကအိမ်ထဲကိုဝင်သွားခဲ့ပါတယ်။နောက်ဆုံးမှာတော့ဝစ်စလိုးကသတိပြန်ရလာခဲ့ပြီးတော့အီမေဂျင်ကသူသမီးမအောင်နိုင်အောင်ပါဇက်ကိုလက်နဲ့ပိတ်ထားခဲ့ပါတယ်။ခြေတံတွေကကြားလိုက်ရပြီးတဖြည်းဖြည်းနဲ့ဝေးသွားခဲ့ပါတယ်။ခွေးကတီအီအော်နေတာကိုကြားတော့အီမေဂျင်ကမွန်စတာကတရားရုံးကိုတွေ့သွားတဲ့အကြောင်းသဘောပေါက်ခဲ့ပြီးတော့အခွင့်အရေးကိုအရယူကထွက်ပြေးခဲ့ကြပါတယ်။သူတို့သားမီးနှစ်ယောက်ကအိမ်ထဲမှာသတိကြီးကြီးနဲ့မွန်စတာမမြင်အောင်သွားခဲ့ကြပါလေ။သူတို့ကဝီလုံဘာဖြစ်သွားတယ်ဆိုတာတွေးလိုက်ရတော့ဘာမှတော့မပြောနိုင်တော့ပါဘူး။ဒီနောက်မှာတော့သူတို့တွေကားစီကိုရောက်တော့အီမေဂျင်ကဝစ်စလိုးကိုကားနားမှာဆောင်ခိုင်းခဲ့ပြီးတော့ဝီလုံကိုကယ်ဖို့ပြန်သွားခဲ့ပါလေ။ဝစ်စလိုးတယောက်ကတော့အသက်ကိုမနှဲရှူနေရပြီးအိမ်ထဲကအတန်တွေကိုကြားလိုက်ရတော့ဘာဖြစ်နေတာလဲလို့တွေးကြည့်ခဲ့ပါလေ။အီမေဂျင်နဲ့ဝီလုံတို့ကမြောက်ခန်းထဲမှာပုန်းနေခဲ့ပြီးတော့မွန်စတာကအနားမှာရှိနေခဲ့ပေမဲ့သူတို့ကိုရှာမတွေ့ခဲ့ပါဘူး။အဲ့နောက်မှာတော့အီမေဂျင်ကမတော်တဆကြွတ်ထောင်ကြောက်တစ်ခုကိုသွားကင်လိုက်မိပြီးတော့အော်လိုက်မိခဲ့ပါတယ်။အတန်ကြားလိုက်ရတော့မွန်စတာကသူတို့ကိုတွေ့သွားပြီးတော့ကျမ်းမြင့်ကိုပေါက်သွားအောင်နင်းခဲ့ပါတယ်။သူတို့သားဖာနှစ်ယောက်ကလည်းခြံဝင်းလေးကိုရောက်မဲ့ထွက်ပေါက်ကိုခွဲထွက်သွားခဲ့ပါတယ်။အပေါက်မှာတတ်ထားတဲ့တန်ပေါင်ကခိုင်ခန့်နေခဲ့ပေမဲ့
ဝစ်လိုကကြံရပြီးတန်ပေါင်ကိုချိန်နဲ့ဆွဲခဲ့ပါတယ်။ဒီနောက်မှာတော့ဝစ်လိုကတန်ပေါင်ကိုကျွတ်သွားအောင်ဂျေးကိုကျိုးနဲ့ချီကကားနဲ့ဆွဲခဲ့ပါတယ်။ဝီလွန်အခြေအနေကတော့ကိုစိုးနေခဲ့ပြီးတော့မြန်မြန်မပြေးနိုင်တော့ပါဘူး။အဲ့ဒါပြင်ဝစ်လိုကလည်းဘလို့မောင်းရမလဲဆိုတာမသိဘဲနဲ့မောင်းထားတဲ့အတွက်ကားကတော်တော်နဲ့စွန့်လို့လို့မရဘဲဖြစ်နေခဲ့ပါတယ်။ဒီနောက်မှာတော့သူတို့၃ယောက်သားခြေလင်းပြေးခဲ့ကြပါပဲ။ဝီလွန်တယောက်ကတော့သူ့ခြေနေသူတည်ပြီးတော့အသက်ဆုံးဖို့ထပ်ဆုံးပြက်ကအင်မေဂျင်တို့ထွက်သွားတော့တကားကိုပိတ်ခဲ့ပါတယ်။အဲဒီအချိန်မှာပဲမွန်စတာရောက်လာပြီးတော့ဝီလွန်အော်တန်ကိုကြားလိုက်ရပါတော့တယ်။အင်မေဂျင်နဲ့ဝစ်လိုတို့ကတော်ရဲကိုပြေးခဲ့ကြပြီးတော့ဝစ်လိုတယောက်ပင်ပန်းတော့နားခဲ့ကြပါတယ်။ခဏနားပြီးတော့သူတို့ကတတိထားပြီးတော့ဆက်သွားခဲ့ကြပါတယ်။အင်မေဂျင်ကရှေ့မှာလုံခြုံရယ်လားဆိုတာစစ်ဆေးဖို့ခဏလောက်ကြိုသွားကြည့်ခဲ့ပါတယ်။နောက်ပြန်လှည့်ကြည့်လိုက်တော့အင်မေဂျင်တယောက်သူသမီးလေးဆွဲခေါ်ခံရတာကိုတွေ့လိုက်ရပါတယ်။အင်မေဂျင်ကကြောက်ရွံ့မနေဘဲနဲ့မွန်စတာနောက်ကိုပြေးလိုက်ခဲ့ပြီးတော့နွားကိုချုပ်ထားတဲ့နေရာကိုရောက်တော့မျက်နှာချင်းဆိုင်တွေ့ခဲ့ပါတယ်။ Imaging ကဝစ်လိုကိုခြိထားတဲ့ဝင်ပလေကြီးကိုတွေ့ခဲ့ပြီးတော့စကားပြောခဲ့ပါတယ်။ဒီနောက်မှာတော့ Imaging ကဝင်ပလေကြီးကိုဝစ်လိုကိုခြားထားဖို့တောင်းဆိုခဲ့ပါတယ်။ Imaging ကသူ့ကိုချစ်တယ်ဆိုတဲ့အကြောင်းနဲ့အကုန်လုံးစင်ပြေသွားမယ့်အကြောင်းပြောပြီးတော့ဖြည်းဖြည်းချင်းအနားကပ်သွားခဲ့ပါတယ်။ဒီနောက်မှာတော့ဝင်ပလေကြီးကဝစ်လိုကိုအောက်ချလိုက်ပြီးတော့ Imaging ကသူ့ကိုပွေ့ဖက်ခိုင်းခဲ့ပါတယ်။ Imaging ရဲ့ဗျူဟာကအကုန်လုံးစင်ပြေကလှုပ်ဖြစ်ခဲ့ပြီးမြဲ Monster ကလူသားစိတ်ကိုပြန်ဖုံးလွှမ်းသွားခဲ့ပါတယ်။ဝင်ပလေက Imaging ကိုတွန်းထုတ်လိုက်တော့ဝစ်လိုကသူ့မိကသူနာကဘသူကိုမှမနာကျင်စေရဘူးလို့ပေးထားတဲ့ဂရိကိုတတိယသွားခဲ့ပါတယ်။အဲဒီတည်းဝစ်လိုကသူ့မိကိုမဆုံးရှုံးရအောင်သူကိုယ်တိုင်လှုပ်ခဲ့ပါတယ်။ဝစ်လိုတယောက်သူ့ရဲ့အောက်ဆီဂျင်ဘူးနဲ့ကြာကွဲနေတဲ့မီးရင်ကမီးတောက်ကိုတုံးပြီးတော့ဝင်ပလေကြီးကိုမီးနဲ့မှုတ်ခဲ့ပါတယ်။ဒီနောက်မှာတော့ဝစ်လိုကသူ့ဖေနိုယာရဲ့ဝင်ပလေအသွင်ကိုမီးလောင်တိုက်သွင်းခဲ့ပါတယ်။ Imaging ကလည်းဝင်ပလေလက်ကနေလွတ်လာခဲ့ပြီးတော့သားမီးနှစ်ယောက်ကနိုယာရဲ့အဆုံးသက်ကိုကြည့်နေခဲ့ကြပါတယ်။ရန်နှင်းငယ်ကြမှာတော့သူတို့ဘွားတွေကပုံမှန်ပြန်ဖြစ်လာခဲ့ပြီးတော့Imaging နဲ့ Wislo တို့ကဒီအင်ကြီးကနေအဝေးမှာဘဝသစ်စားဖို့အသင့်ဖြစ်နေခဲ့ကြပါပြီ။ Wislo ရဲ့မျိုးလုံးတွေကတော့သူ့ရဲ့အမတ်တရားတွေကတကယ်လားစိတ်ကူးရင်လားဆိုတာကိုမသေးကွဲတဲ့အကြောင်းကိုပြောပြနေခဲ့ပါတယ်။ Noah ရဲ့နောက်ဆုံးခိုက်တန်းကတော့သူကအမြဲတမ်းလူသားတစ်ပိုင်း Monster တစ်ပိုင်းဖြစ်နေတဲ့အကြောင်းပြောပြနေခဲ့ပြီးတော့ဇလန်းလေးကိုဆုံးသက်ထားခဲ့ပါတယ်ခင်ဗျာ။ကြီးကျူပေးခဲ့ကြတဲ့ပရိသတ်ကြီးတို့ကိုလည်းအများကြီးကျေးဇူးတင်ရှိပါတယ်ခင်ဗျာ။